ပြန်ကြရေးနေပြည်သူဆိုင်ဥတီဌာနပြည်မနာမြို့နယ်ရုံးနေနဲ့ပြည်သူများအသိပညာဘူးဒရာများရရှိစေရန်ရည်ရွယ်၏တိပညာပေးအစီအစဉ်များကိုအွန်လိုင်းမှတဆင့်ရက်ကူးထုတ်လွှင့်ပေးကြရရှိရာဒီကနေ့မှာတော့လူငယ်နှင့်ဆာဖက်ရှင်အသိပညာပေးတို့ရုပ်စီစဉ်လေးပဲဖြစ်ပါတယ်ဆိုဘာတော်ရှိုးတွင်စာရေးဆရာမသတ္တဝင်ရန်ကုန်တက္ကသိုလ်ကယခုလိုပဲဆွေးနွေးပြောကြားခဲ့ပါတယ်လူငယ်တွေမှမဟုတ်ပါဘူးလူကြီးတွေလည်းဘဝဝန်ဆောင်အတွက်အစာတွေဖတ်ကြရပါတယ်ဒီနေ့ဆရာပြောတယ်လို့လူငယ်တွေဘဝကွန်ပျူတာတက်ဖို့အတွက်စာဖတ်ခြင်းကတကယ်ကိုအရေးကြီးပါတယ်ဘဝပြတ်တမ်းမှုဖြစ်စဉ်တွေမှာလူတယောက်ကဘဝပြတ်တမ်းမှုဖြစ်စဉ်တစ်မျိုးတည်းပဲကြုံနိုင်တယ်အဲ့တော့ဒီစာကိုသာဖတ်မယ်ဆိုရင်စာတွေကနေပြီးတော့မှတခြားသူတွေရဲ့ဘဝပြတ်တမ်းမှုတွေကိုလည်းပဲသိရှိလေ့လာနိုင်တာဖြစ်တဲ့အတွက်ကြောင့်ဘဝဖွံ့ဖြိုးတိုးတက်ဖို့စာဖတ်ခြင်းကအရေးကြီးပါတယ်။နောက်အသက်အရွယ်နဲ့လိုက်ရောညီထွေရှိတဲ့ရင့်ကျက်မှုဆိုတာလည်းလူတိုင်းအတွက်လိုအပ်ပါတယ်။တကယ်ကိုအသက်အရွယ်နဲ့လိုက်ရောညီထွေရှိအောင်ရင့်ကျက်လာဖို့လည်းပဲစာဖတ်ခြင်းကအရေးကြီးပါတယ်။အဲ့တော့ပြန်ချုပ်ပြောရမယ်ဆိုလို့ရှိရင်နော်လူငယ်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်ဘဝအတွက်စာဖတ်ဖို့ကအရေးကြီးပါတယ်။အထူးသဖြင့်ကတော့ဒီနေ့လူငယ်နောင်ဝယ်လူကြီးဆိုတဲ့နော်ဒီနေ့နဲ့ချင်းချင်းပါနိုင်ငံကောင်းဆောင်ဖြစ်မဲ့လူငယ်တွေကတော့စာဖတ်ဖို့ပို့ပြီးတော့အရေးပါတယ်။သူတို့ဘဝကွန်ပျူတာတက်ဖို့ရတယ်စာဖတ်မှဖြစ်ပါမယ်ဒီမှာအနေနဲ့ဆွေးနွေးပါရစီရှင်အဲ့တော့ပထမအဦးဆုံးလူငယ်တွေကကြတော့ရှည်တဲ့စာတွေကိုမဖတ်ချင်ကြပါဘူးတိုးတဲ့စာလေးတွေပဲဖတ်ချင်ကြအဲ့တချို့ဆိုလို့ရှိရင်ကတ်တုန်းတစ်ခွက်စာကတ်တုန်းလေးကနေစလိုက်တယ်တစ်ခွက်စာကတ်တုန်းလေးကိုဖတ်လိုက်တယ်တစ်ခွက်စာကတ်တုန်းလေးဖတ်ပြီးတဲ့အခါကျတော့ကတ်တုန်းဇလန်းလေးကိုဖတ်တယ်ကတ်တုန်းဇလန်းလေးကိုဖတ်တာကနေပြီးတော့မှဝတ္ထုလောက်နီးနီးရှိတဲ့ရုပ်ပြကိုဖတ်တယ်ရုပ်ပြနေပြီးတော့မှဒီရုပ်ပြနဲ့ဖတ်ရတာမတင်းတိမ်တော့တဲ့အခါကျတော့ပုံပြင်ဖတ်တယ်ပုံပြင်နောက်မှဝတ္ထုဖတ်တယ်ဝတ္ထုနောက်မှအတုပတိစာပေတွေဖတ်တယ်တဖြည်းဖြည်းနဲ့ကျမ်းကြီးကျမ်းဂန်တွေဖတ်လာတဲ့အဆင့်ကိုရောက်သွားပါတယ်အဲ့ဒီခါကျတော့လူငယ်တွေဘလို့စာတွေကိုဖတ်တင်တယ်လဲဆိုရင်ပထမဦးဆုံးမိမိဆန္ဒရှိတဲ့ဘယ်စာကိုမဆိုဖတ်ပါစာဖတ်ရနေပြီးတော့မှဒီနေ့ဖတ်တဲ့စာကကိုယ့်ဘဝအတွက်ဘာတွေအကျိုးရှိလဲဆိုတာကိုတိတိကျကျလေးလာသုံးသပ်ရင်းရနေပြီးတော့မှဒီနေ့စာကကိုယ့်အတွက်အကျိုးရှိတယ်ဆိုရင်စဖတ်မယ်ဒီစာကအကျိုးမရှိတော့ဘူးဆိုရင်နောက်စာတွေကိုပြောင်းဖတ်ပြီးတော့သွားကြတာရှိပါတယ်ဒါကြောင့်ဘလို့စာတွေဖတ်တင်တယ်လဲဆိုရင်မိမိတန်ရာတန်ရာစာကိုဖတ်ပါတွေးတွန်းချင့်ချင်သုံးသပ်ဆုံးဖြတ်ပြီးတော့မှနောက်ထပ်အစ်မြင့်လာတဲ့စာတွေကိုဖတ်ပါလို့ကျွန်မအနေနဲ့ဆွေးနွေးတိုက်တွန်းချင်ပါရှင်ကျမငငယ်လို့ငါကြတော့စာဖတ်ဖို့ဆိုရင်စာအုပ်ငါးဆိုင်လေးကိုအကူခဲ့ရပါတယ်စာအုပ်ငါးဆိုင်ဆိုလို့ရှိရင်သူကနှစ်ပေါင်းအကြာကြီးဖွင့်တဲ့ဆက်ဆက်မပြတ်ဖွင့်တဲ့စာအုပ်ငါးဆိုင်ဆိုရင်ကျမတို့ရဲ့အသေးဆွဲပဲဖြစ်ပါတယ်မလို့ရှင်းအောင်စာအုပ်တွေလည်းရှိရဲ့ခစ်ပေါ်စာအုပ်တွေလည်းရှိတယ်ခစ်ပေါ်စာအုပ်တွေနဲ့ရှင်းအောင်စာအုပ်တွေနဲ့နှိုင်းရှင်ဖတ်ပြီးတော့မှကျမတို့ဘဝတက်တန်ကိုဖြတ်တန်းခဲ့ရပါတယ်ဒီနေ့ခင်မှာတော့စာအုပ်ငါးဆိုင်လေးရှိတော့ဘူးဒါပေမဲ့စာအုပ်ငါးဆိုင်တဲ့ကိုကောင်းတဲ့နေရာကြီးရှိလာနေပြီဖြစ်ပါတယ်ဒါကတော့ဒီမြို့နယ်ပြင်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနတွေရဲ့ပြည်သူ့စာကြည့်တိုက်တွေဖြစ်ပါတယ်ဒီစာကြည့်တိုက်တွေမှာဆိုလို့ရှိရင်စာအုပ်မျိုးစုံရှိတယ်အခမဲ့ငရံဖတ်ရှုနိုင်တယ်စာကြည့်တဲ့အသင်းဝင်ဖြစ်အောင်နဲ့နော်ဒီဘက်ကိုစာအုပ်ဘယ်နဲ့အုပ်ငားမလဲဆိုပြီးတော့စဉ်စဲမပြတ်စာအုပ်တွေဖတ်ရှုနိုင်ပါတယ်သူတို့တွင်ပြည်မနာမြို့နယ်စာကြည့်တိုက်ကဆိုလို့ရှိရင်နှစ်ပေါင်းပြည့်စုံတာအကြာရှိတရှိခဲ့တဲ့စာကြည့်တိုက်ဖြစ်တဲ့အတွက်ကြောင့်စာအုပ်အဟောင်းတွေရောစာအုပ်အကောင်းတွေရောကိပေါ်စာအုပ်တွေရောပြည့်စုံတဲ့စာကြည့်တိုက်တစ်ခုဖြစ်ပါတယ်ကျမတို့ဒီပင်လေဒီစာကြည့်တိုက်ကိုအကူအထားပြုရတဲ့သူတွေဖြစ်ပါတယ်ဒါကြောင့်ဒီနေ့ခေတ်တောင်းငယ်တမိငယ်တွေအနေနဲ့ဒီပြန်ကြောင်းရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနရဲ့ပြည်သူ့စာကြည့်တိုက်တွေကိုအားကိုးပြီးစာပေတွေကိုဖတ်ရှုပါစာပေဖတ်ရှုရင်းရနေပြီးတော့မိမိပေါ်တိုးတက်ဖို့မိမိရဲ့အတိုင်းအတာတိုးတက်ဖို့မိမိနိုင်ငံတိုးတက်ဖို့အထိကြိုးစားကြံစီဆောင်ရွက်နိုင်ကြများဖြစ်ပါစေလို့မေတ္တာလောင်းဆုတောင်းလိုက်ပါရှင်ဒီစဉ်ကိုပြည်မနာမျိုးနဲ့ပြဆက်ကရေကူးပေးပို့ထားခြင်းဖြစ်ပါတယ်